မက်ဆီသင်းနီးပြဂွာရီလာကအာဆနယ်သင်းကိုဂိုးပြတ်နိုင်ရပြီးနောက်ပရီးမီးယားလိဂ်ဖလားကမိမိတို့လက်ထဲမှာလို့ပြောလိုက်ပါတယ်ဂွာရီလာကဒါကအရေးကြီးတဲ့ပွဲတစ်ပွဲဖြစ်ပြီးအဆုံးပြတ်မဟုတ်ပေမဲ့အရေးကြီးပါတယ်ကျွန်တော်တို့ရဲ့အာရုံစူးစိုက်မှုကိုမဆုံးရှုံးမခံနိုင်ပါဘူးအခုကျွန်တော်တို့လက်ထဲမှာရှိနေပါပြီကျွန်တော်လုံချင်တဲ့အရာကိုလုပ်နိုင်မယ်ဆိုရင်နောက်လာမယ့်၃ပွဲကအဆုံးပြတ်ဖြစ်ပါလိမ့်မယ်အမှန်တရားကတော့ကျွန်တော်တို့ကအာဆနယ်နောက်မှာပဲရှိနေပါသေးတယ်ဒါကလွယ်ကူမှာမဟုတ်ပေမဲ့တစ်ပွဲပြီးတစ်ပွဲဘာတွေဖြစ်မလဲဆိုတာကျွန်တော်တို့မြင်တွေ့ရမှာပါကျွန်တော်လက်ထဲမှာရှိနေတာကိုအသုံးပြရမယ်လို့ပြောခဲ့တာပါ။မန်စီးတီးအသင်းဟာပရီးမီးယားလိဂ်ပွဲစဉ်33ပြည့်အင်ဝင်းမှာကစားခဲ့တဲ့ပွဲစဉ်မှာအာဆနယ်အသင်းကို၄ဂိုးတကိုးနဲ့ဂိုးပြတ်အနိုင်ရရှိခဲ့ပါတယ်။ဒီပွဲမှာမန်စီးအသင်းအတွက်ဂိုးတွေကိုဒီဘရန်ကနှစ်ဂိုးနဲ့ဟာလန်ဂျွန်စတုန်းတို့ကတကိုးစီသွင်းယူခဲ့ကြတာပါ။ဒီပွဲမှာတကိုးသွင်းယူနိုင်ခဲ့တဲ့ဟာလန်ဟာ38ပွဲကစားရတဲ့ပရီးမီးယားလိဂ်ရာသီမှာသွင်းဂိုး33ဂိုးနဲ့စာလက်32ဂိုးစံချိန်ကိုချိုးဖြတ်ကစံရင်သစ်တင်နိုင်ခဲ့တာဖြစ်ပါတယ်။မန်စီးအသင်းဟာဒီပွဲအနိုင်ရခဲ့တာကြောင့်အဆင့်တင်နေရကအာဆင်နယ်တင်းတဲ့နံပါတ်ကအဆင့်တင်နေရမှာဆက်လက်ရည်တည်နေပေမဲ့နှစ်ပွဲကစားဖို့ကြံရှိနေသေးတာကြောင့်အဆင့်တင်နေရကိုတက်လန့်နိုင်ဖို့အခြေအနေကောင်းနေတာပါအာဆင်နယ်အသင်းနီးပြအာဒီတာကတော့2004နောက်ပိုင်းပထမဆုံးပရီးမီးယားလိဂ်ဆူပလာကိုရောက်နိုင်ဖို့မျှော်လင့်ချက်အတွက်ကြံရှိနေတဲ့ပွဲတွေအားလုံးအနိုင်ရအောင်ကစားသွားမယ်လို့ပြောခဲ့ပါတယ်အာဒီတာကကျွန်တော်ကစားဖို့၅ပွဲကြံရှိနေသေးပြီဘာမှမစိုးဖြစ်သွားနိုင်ပါတယ်နေ့တွေကြာလာပြီးနောက်ဒီလေးမှအများကြီးဖြစ်နိုင်တယ်ဆိုတာကိုကျွန်တော်မြင်တွေ့ခဲ့ရပါတယ်ကျွန်တော်တို့အလွန်ထူးခြားကောင်းမွန်တဲ့အသင်းကိုရှုံးသွားခဲ့တယ်ပေါ့လက်ခံရမှာပါလို့ပြောခဲ့တာဖြစ်ပါတယ်။မန်စီးအသင်းဟာဒီတစ်ပတ်ပရီးမီးယားလိဂ်ပွဲစဉ်ဖြစ်ဖူအန်အသင်းနဲ့ဝေးခွင့်မှာရှင်ပြန်ရမှာဖြစ်ပြီးအာဆင်နယ်အသင်းကတော့အင်ဝင်းမှာချယ်ဆီအသင်းနဲ့ရှင်ပြန်ရမှာဖြစ်ပါတယ်။